ပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ26ရက်နေ့အတန်းနဲ့အစည်းအဝေးတွေကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.83 မီဂါဟတ်စ်မှာဖမ်းယူနားထောင်နေပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့မိုင်းကျပ်တပ်စခန်းကိုသတင်းပတ်၄ပတ်အကြာထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်တဟန်းမျိုးသားလူမျိုးရေးတပ်မတော် TNL ကအောင်မြင်စွာသိမ်းပိုက်နိုင်ခဲ့ပါတယ်။ပခိုင်တပ်တော် AA ကနေ जा ဆောင်တပ်ဖွဲ့တစ်ဖွဲ့ကိုတိုက်ခိုက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ဂရီနီပြည်နယ်ထဲကပြည်သူ90ရာခိုင်နှုန်းကျော်စစ်ဘေးရှောင်နေကြရတယ်လို့ဆိုတဲ့အချိန်မှာဒီစစ်ဘေးရှောင်တွေရဲ့အခြေအနေကဘယ်လိုမျိုးရှိနေပါသလဲ။အယာဝတီတိုင်းကစပားဆိုင်တောင်သူတွေဘယ်လိုအခက်အခဲတွေနဲ့ရင်ဆိုင်နေရသလဲဆိုတာနဲ့အင်ဒိုနီးရှားကမြမအရေးသက်ဆိုင်သူတွေတွေ့ဆုံဆွေးနွေးနိုင်ဖို့နှိစက်လာပြီလို့ပြောချိန်မှာအမျိုးသားညီညွတ်ရေးအစိုးရ NUG ကဘယ်လိုမျိုးတုံ့ပြန်ခဲ့ပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားပါပါ။ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့နယ်ရှိစစ်ကောင်စီရဲ့မိုင်းကျပ်တပ်စခန်းကိုတောင်တပ်မတော် TNA ကနေတရင်ပတ်၄ပတ်အကြာထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်ပြီးခဲ့တဲ့တောက်ကြာနေ့မှာအောင်မြင်စွာသိမ်းပိုက်နိုင်ခဲ့တယ်လို့ TNA ကမနေ့ကထုတ်ပြန်ပါတယ်။လာရှိုးမြို့နယ်မိုင်းကျပ်တပ်စခန်းကိုတိုက်ခိုက်နေစဉ်စစ်ကောင်စီက၄ကြောင်းစစ်ကူတိုက်ခိုက်မှုအကြိမ်၁၀၀ထက်မနည်းအုံပြတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီစခန်းကနေစစ်ကောင်စီရဲ့ဟောင်းဝင်းစာအမြောက်ကြီးနှစ်လက်ကိုသိမ်းပိုက်နိုင်ခဲ့ပြီးတလက်ကတော့ပျက်စီးနေတယ်လို့ TNL ရဲ့ပြောရေးဆိုခွင့်ရှိတဲ့ရုံးဌာနတာဝန်ခံမျိုးသမီးတယောက်ကမြစ်ကြီးနာတရင်ကြာနယ်ကိုပြောပါတယ်။ TNL ကတော့လက်နက်ခဲအမြောက်ပြားသိမ်းစီးရမိတယ်လို့ပုံတွေနဲ့တကွာထုတ်ပြန်ပါတယ်။တပင်းမြုပ်ထားတဲ့စစ်သားအလောင်း50ကျော်ကိုလည်းတွေ့ရှိခဲ့တယ်လို့ဖော်ပြထားပါတယ်။ရခိုင်တပ်တော် AA ကမောင်တော်မြို့နယ်ကိုင်းကြီးနေ जा ဆောင်တပ်ဖွဲ့ကိုတိုက်ခိုက်ရမှာစစ်ကောင်စီဘက်က၈ယောက်သေဆုံးခဲ့တယ်လို့ညီနောင်မဟာမိတ်၃ဖွဲ့ကထုတ်ပြန်ပါတယ်။ရခိုင်တပ်တော် AA ဟာမောင်တော်မြို့နယ်ကိုင်းကြီးစခန်းအနီးမှာရှိတဲ့စစ်ကောင်စီလက်အောက်ခံတပ်ဖွဲ့တွေကိုမနေ့ကမနက်၁၀နာရီလောက်ခရဲကစတင်တိုက်ခိုက်နေတာဖြစ်ပါတယ်။အဲ့ဒီတိုက်ပွဲကြောင့်အလဲတန်းကျော်ကားလန်အနီးမှာရှိတဲ့တရီကုန်းမောင်ရွာမောရဝတီကိုင်းကြီးနဲ့နတလရွာခန့်တွေဟာတိုက်ပွဲကြောင့်တင်းချောင်နေကြရပါတယ်။လက်ရှိမှာပလောဝမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့အခိုင်အမာစခန်းချထားတဲ့တယွန်အိုင်ဘျူဟာတက်နဲ့နှုံးဘူးဘျူဟာနှစ်ခုတို့ကိုလည်း AA ကဆက်လက်ထိုးစစ်ဆင်နေပါတယ်။စနေရက်ကြာတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးစစ်ကောင်စီဘက်ကတော့လေကြောင်းပစ်ကူတွေနဲ့တိုက်ခိုက်နေပါတယ်။ရခိုင်တပ်တော် AA ဟာပေါတော်မြို့နယ်အတွင်းစစ်ကောင်စီကနေတစားခန့်အဖြစ်ဖမ်းဆီးထားတဲ့ပေါတော်ဒေသခံ200ကျော်ကိုလည်းကယ်ထုတ်နိုင်ခဲ့ပြီဖြစ်ပါတယ်။ဂရီနီဘီလွယ်ကော်မြို့တစ်လေလုံးစစ်စင်ရဲ့အတွင်းမှာဂရီနီဒေါ်လာရေးပူပေါင်းတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုတွေကြောင့်နိုဝင်ဘာ25ရက်နေ့မနေ့ကစစ်ကောင်စီတပ်သား15ဦးလက်နက်ချလင်းဝင်ခဲ့တယ်လို့ဂရီနီမျိုးသားမြတ်ကကွယ်ရေးတပ် KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကပြောပါတယ်ကြံရှိနေတဲ့စစ်ကောင်စီတပ်သားတွေအနေနဲ့လည်းထပ်မံလင်းဝင်ကြဖို့တိုက်တွန်းပြောဆိုပါတယ်စစ်ကောင်စီတပ်သားတွေအနေနဲ့လည်းပြည်သူတွေနဲ့ပူးပေါင်းပြီးတော့ဂုံတိတ်ခါရှိတဲ့စစ်သားတွေဖြည့်ရက်တီးပြီးပြည်သူထားအမြန်ဆုံးလက်နက်ချခေါ်လုံဖို့ဖိတ်ခေါ်တယ်လို့ KNDF တတိယနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကပြောပါတယ်နိုဝင်ဘာ17ရက်နေ့ကစတင်လိုက်တဲ့တစ်လေလုံးစစ်စင်ရေးကာလအတွင်းလက်ရှိအချိန်ထိလက်နက်ချလင်းဝင်လာတဲ့စစ်ကောင်စီတပ်သားဦးရေ60ကျော်ရှိပြီလို့ဆိုပါတယ်လက်နက်ချအညံ့ခံတဲ့စစ်ကောင်စီတပ်သားတွေကို KNDF ရဲ့စစ်ဘက်ဆိုင်ရာအဥပဒေနဲ့တုံ့ပန်းဆိုင်ရာမူဝါဒတွေအတိုင်းခံစားခွင့်ပေးထားပြီးကျမ်းမာရေးစောင့်ရှောက်မှုတွေကိုပါအပြည့်အဝပေးထားတယ်လို့ KNDF ကပြောပါတယ်လွယ်ကော်မြို့နယ်တွင်းမှာဆိုရင်လက်ရှိချိန်ထိထိတွေ့တိုက်ပွဲဖြစ်ပွားနေဆဲဖြစ်ပြီးတော်လိုင်းရေးပူပေါင်းတပ်ဖွဲ့ဖက်ကမြို့ရဲ့၃ပုံ၃ပုံလောက်နှီးပါးမှာစစ်ကောင်စီကိုချိန်မုံနိုင်ခဲ့ပြီလို့လည်းပြောပါတယ်တနင်္သာရီတိုင်းခေါတောင်းမြို့နယ်မလီဝမ်းရွာဆယ်အိမ်စုအနီးစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဂျားဖြတ်တိုက်ခိုက်ခံရတာကြောင့်တပ်ဖွဲ့ဝင်၃ယောက်သေဆုံးခဲ့တယ်လို့မြို့နယ်ပကဖကပြောပါတယ်ခမောက်ကြီးအခြေဆိုင်အမှတ်188ချီလင်တပ်ရင်းကအင်အား50နီးပါးပါတဲ့စစ်ကောင်စီစစ်ကြောင်းဟာရေကြောင်းကနေတဆင့်မလီဝမ်းရွာဘက်ကိုရောက်ရှိလာတဲ့အချိန်တောက်ကြနေကဂျားဖြတ်တိုက်ခိုက်ခံရတာဖြစ်ပါတယ်အဲ့ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်အပြန်အလှန်ပစ်ခတ်မှု15မိနစ်နီးပါးကြာဖြစ်ပွားခဲ့ပြီး
တော်လည်းရင်အားစုတွေဘက်ကအထိခိုက်မရှိဘဲပြန်လည်ဆုတ်ခွာခဲ့ကြပါတယ်။နှစ်ဖက်တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်300ဦးသေဆုံးပြီးတော့တန်ရရတဲ့သူအများပြားရှိနေပါတယ်။အရေးအတွက်အတိအကျကိုတော့ဆက်လက်စုံစမ်းနေစေဖြစ်တယ်လို့ကိုတောင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတယောက်ကတန်လွင်တိုင်းကိုပြောပါတယ်။ဒေသတွင်းသတင်းအရင်းမြစ်တွေရဲ့အဆိုအရတော့ဂျာပြတ်
အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စည်ရေးပฏิပက္ခတွေကြောင့်ခရနီတပီနယ်လုံးအတိုင်းအတာအနေနဲ့လူဦးရေ3သိန်းနီးပါးပြည်နယ်လူဦးရေ90ရာခိုင်နှုန်းလောက်ကစစ်ပေးရှောင်နေကြရပြီဖြစ်ပါတယ်။71စစ်စင်ရေးစတင်ပြီးနောက်9000နီးပါးထပ်တိုးသွားတာဖြစ်ပါတယ်။မြေပြင်ကစစ်ပေးရှောင်တွေရဲ့အခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။ကရင်နီတပြည်နယ်လုံးမှာစစ်အာဏာသိမ်းပြီးနောက်ပိုင်းလူဦးရေ3သိန်းနီးပါးနေရပ်ကဆုံးခွာပြီးစစ်ဘေးရှောင်နေကြရတယ်လို့ကရင်နီလူအခွင့်အရေးအဖွဲ့ KNHRG ကပြောပါရယ်။ကရင်နီပြည်လူဦးရေဟာ2019ခုနှစ်အထွေထွေအုပ်ချုပ်ရေးဆိုရင်အရာတပြည်နယ်လုံးမှာလူဦးရေ3သိန်း900လောက်ရှိခဲ့ရာကအခုလက်ရှိမှာတော့အဲ့ဒီထက်ကပြီးတူ3သိန်းလောက်စစ်ဘေးရှောင်နေကြရတယ်လို့ KNHRG ကိုတည်ထောင်သူဥပညာကပြောပါတယ်ဒီအနာတိတ်ပြီးနောက်ပိုင်းကျွန်တော်တို့ပြည်နယ်မှာကတော့ဟိုတကယ်ကိုဟိုလူတွေဒီလက်ကောမျိုးပေါ်အခုပေါ့နော်ဒီရပိုင်းတေလေလုံး operation မှာစခင်တွေကကျွန်တော်နှစ်သိန်းခွဲဝန်းကျင်ကျော်ကျော်လေးရှိတယ်လို့ကျွန်တော်ကတော့အခုဆိုရင်ကျွန်တော်အနည်းဆုံးလူဦးရေဟိုမရှောင်ပြေးဘူးဆိုရင်ကျွန်တော်တို့4,000ခွဲပေါ့နော်ဒါရှိသွားပြီလို့ကျွန်တော်ပြောလို့ရပါတယ်အဲ့တော့ပေါင်းလိုက်ရင်တော့ကျွန်တော်တို့ကဒီဒီရဲ့ပိုင်းအထိမှာကလူကြီးအနည်းဆုံး3သိန်းပေါ့နော်အမ်3သိန်းဝန်းကျင်ကတော့ကျွန်တော်တို့ဒီစစ်ဆောင်ပုံစံမျိုးဖြစ်သွားပါတယ်ခင်ဗျရေပူရအဖြစ်ခြုံကြည့်ရင်ကရင်နီတပြည်နယ်လုံးရဲ့ပြည်သူ90ရာခိုင်နှုန်းလောက်ကစစ်ဘေးရှောင်နေရတယ်လို့လည်း IEC အထွေထွေတွင်ရင်မှုခူပလူတွေကပြောပါတယ်ဒီနယ်တပြည်နယ်လုံးရဲ့90ရာခိုင်နှုန်းလောက်တောင်ဖြစ်သွားပြီတဲ့။ကျန်တဲ့1015ရာခိုင်နှုန်း10ရာခိုင်နှုန်း15ရာခိုင်နှုန်းကတော့ဒီချို့သောဒီကြေးရွာတွေမရှောင်ရသေးတဲ့ဒေသတွေလောက်ပဲရှိနေပါတော့။ကျန်တဲ့ဟာတွေကတော့အနည်းဆုံးဒီကိုရွာနဲ့အခြားနေရာကိုရှောင်တာမျိုးတွေတိုက်ပွဲဖြစ်ရင်တော့တစ်ချက်ဒီရွာရဲ့ဒီရှင်းနောက်တောင်မြောက်လုံချောင်းထဲမှာရှောင်ပြီးရင်တော့တိုက်ပွဲငြိမ်ပြန်လာဆိုတဲ့မျိုးတွေအနည်းဆုံးအဲ့လိုနေရာတော်တော်များများကအနှိမ့်ဆုံးအဲ့လိုအနေထားမျိုးဖြစ်သွားပြီပေါ့နော်စစ်ကောက်စီရဲ့စစ်ကြောင်းတွေမရောက်နိုင်တဲ့ပရုစုမျိုးနဲ့တော်ခုကြီးရအုပ်စုဖက်မှာတော့တိုက်ပွဲဖြစ်ပွားမှုမရှိပေမဲ့လေကြောင်းကနေပစ်ခတ်မှုလက်နက်ကြီးသုံးပစ်ခတ်မှုတွေကြောင့်ရွာလုံးကျွတ်ထွက်ပြေးသိမ်းရှောင်နေကြရတယ်လို့ခရော့ယောက်ကမစီလာဖော့ကပြောရတယ်ဂရင်းနီပြည်မှာ2017ခုနှစ်အနာတိုက်ပြီးနောက်ပိုင်းကစလို့2023ခုနှစ်စက်တင်ဘာလအထိစစ်ဘေးရှောင်ဥယျာဉ်နှစ်သိန်းခွဲလောက်ရှိနေပါတယ်ဒီမော့ဆုံမျိုးနဲ့ထဲမှာတော့9,000နီးပါလိုက်ကောမြို့နယ်ဖေခုံမြို့နယ်နဲ့ဖရူဆိုမြို့နယ်တို့မှာ4,000လောက်စီရှိကြပြီးမက်ဆက်ရှာတော်ဘောလက်ခဲဖာဆောင်တွေမှာ2,000ခွဲလောက်ရှိနေပါတယ်။ဒါအပြင်ထိုင်းနိုင်ငံထဲကိုရောလူဦးရေ3,000နီးပါးလောက်ရောက်ရှိသွားတယ်လို့ IEC လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးအဖွဲ့ရဲ့အချက်လက်တွေမှာဖော်ပြထားပါတယ်။အရာဝတီတိုင်းအတွင်း2023ခုနှစ်မိုးစပါအထွက်နှုန်းကပုံမှန်အထွက်နှုန်းရဲ့30ရာခိုင်နှုန်းနီးပါးအထိရော့ကျခဲ့တယ်လို့ဒေတာအတွင်းမှာရှိတဲ့စံစပါလုပ်ငန်းလုပ်ကိုင်သူတွေကပြောပါရယ်ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါရယ်အရာဝတီတိုင်းအတွင်းကမိုးစပါအထွက်နှုန်းကနေ့စဉ်တဧကစပါတင်90နှုန်းဝင်းကျင်အနည်းဆုံးထွက်ရှိခဲ့ပေမဲ့လည်းအခုနှစ်မိုးစပါထွက်ရှိမှုက14တင်နီးပါးလျှော့ချသွားတယ်လို့တောင်သူတွေကပြောပါရယ်စပါးစစ်တွေရင့်မဲ့ပြီးရိတ်သိမ်းချိန်နီးနာချိန်စက်တင်ဘာလကုန်ပိုင်းအောက်တိုဘာလအတွင်းနဲ့နိုဝင်ဘာလစန်းအထိမိုးသည်ထန်စွာရွာခဲ့တယ်လို့ရွှေခရုအပြင်ကြွက်ကြိုက်တာတွေကြောင့်အခုလိုအထွက်နှုန်းလျှော့ချသွားတာဖြစ်တယ်လို့လေက20ကျော်လုတ်ကင်နေတဲ့တောင်သူဦးစံကျော်ကပြောပါရယ်ဒီနှစ်ကတော့နည်းနည်းလျော့တယ်ပေါ့နော်ထွက်နှုန်းမကောင်းရွှေခရုဖြည့်စည်းတယ်ရွှေခရုတွေဖြည့်စည်းတယ်ပေါ့နော်ထွက်နှုန်းမကောင်း
ဟိုလေကြီးတွေတော်တော်ပြည့်စည်တယ်ပေါ့ပြန်ဆိုင်လို့လည်းမမီဘူးအခုမြေဦးစဘာရိတ်ချိန်မှာလဲမိုးကဖြက်စည်တယ်လေမိုးကဖြက်စည်တော့စဘာတွေလည်းလဲတယ်လဲပြီးတော့ထွက်နှုံးတွေကတေကောက်30ကျော်30လောက်ပွားတယ်ဒါအပြင်မြို့နယ်၄ခုလောက်ကကျေးလက်ဒေသတွေကလဲတွေမှာလဲမိုးရသည့်အစောပိုင်းကာလကရွှေခရူးကြိုက်တာစဘာပင်တွေမဲ့ခါနီးမှာကြွက်ကြိုက်ခံရတာတွေကြောင့်စဘာခင်းတွေပျက်စီးကုန်တယ်လို့တောင်သူတွေကပြောပါတယ်။အဲရွှေခရူးကလည်းပျက်စီးတာပြန်ဆိုင်လို့လုံးဝမမီဘူးအဲ့လိုမိုးကြီးတော့ရေတွေကပြေရှမ်းပြီးတော့ရေတွေကပြေရှမ်းရွှေခရူးကမနဲ့ကြာမရှိဘူးစိုက်ထားဒီညစိုက်တယ်နောက်နေမရှိတော့ဘူးကြိုက်လိုက်တယ်။အဲ့တော့နှစ်ခါသုံးခါလည်းမစိုက်နိုင်တော့ဘူး။အဲအကြောင်းစဘာထွက်နေတာဒီလိုတော်တော်လေးကိုလဲသွားတယ်။တေကောက်ကိုဖျက်မြခြင်းအစေကျော်14-15ရင်းလောက်ကွာဟနေရယ်မိုးစဘာကကာလာပေါက်စီတင်းတရာကိုကျက်16သိန်းကျော်ဖြစ်နေချင်းစစ်ကောင်စီကိုတဲရိတ်ခါအတွက်တင်းတရာကိုကျက်8သိန်းခွဲနဲ့တွင်းချဖို့လဲတက်မှတ်ထားတယ်လို့တောင်သူတွေကဆိုပါတယ်အဲ့ဒီဈေးနှုန်းနဲ့တောင်သူတွေစီကနေစိုက်ပျိုးထွက်ရှိမှုစဘာ65ရာခိုင်နှုန်းကိုဝယ်ယူဖို့တက်မှတ်ထားတာကြောင့်လဲအခက်တွေ့နေကြရတယ်လို့စံစဘာလုပ်ငန်းလုပ်ကိုင်သူတွေကပြောပါတယ်မိုးစဘာတက်မြေဩဇာနဲ့ပိုသက်စေစင်းတော့ကလည်းအခုနှစ်ထဲမှာ3ဆလောက်ဈေးတက်သွားတယ်လို့ထွန်ရခ၊ကောက်ဆိုင်ခ၊ဇင်းငါခ၊ရိတ်သိမ်းခတွေကလည်းနှစ်ဆစီတက်လာတာကြောင့်မိုးစဘာကနှွေစဘာအထွက်နှုန်းလို့တေကတင်းတရာကျော်မထွက်ဘူးလို့ပသိမ်မြို့နယ်ကတောင်သူဦးမိုးကျော်ကပြောပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ဟာစစ်ကောင်စီရဲ့ကိုယ်စားလှယ်တွေနဲ့တွဲဆောင်ခဲ့တာမရှိသလိုလက်ရှိကာလဟာတွဲဆောင်ဆွေးနွေးရမယ့်အချိန်မဟုတ်ဘူးလို့လည်း NUG ပြည်ထောင်စုဝန်ကြီးချုပ်ယုံပြောခွင့်ရဦးနေဖုံးလက်ကတုံ့ပြန်လိုက်ပါတယ်။တန်လွင် Time သတင်းဌာနကခရစ်စတီနာကစူးစီးထားပါတယ်။အာဆီယံအလဲကျောက်ဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားကဂျကာတာမြို့မှာပြီးခဲ့တဲ့နိုဝင်ဘာလ20ရက်နေ့ကနေ22ရက်နေ့အထိမြမအရေးပြဿနာဖြေရှင်းဖို့အားလုံးပါဝင်တဲ့ဆွေးနွေးပွဲတွေပြုလုပ်လာဖို့အကြမ်းဖက်မှုတွေရှော့ချဖို့နဲ့အာဆီယံဘုံသဘောတူညီချက်၅ချက်အကောင့်ထဲပေါ်နိုင်မှုအစည်းအဝေးတရက်ကျင်းပခဲ့တယ်လို့ထုတ်ပြန်ပါတယ်။အဲ့ဒီအစည်းအဝေးကို NUG အစိုးရနဲ့စစ်ကောင်စီကိုယ်စားလှယ်အဖွဲ့ဝင်တွေဒီမိုကရေစီလိုလာသူတွေတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေတက်ရောက်ခဲ့တယ်လို့အင်ဒိုနီးရှားနိုင်ငံရေးဝန်ကြီးဌာနကနိုဝင်ဘာလ24ရက်နေ့မှာကြေညာချက်ထုတ်ပြန်ပါတယ်။အင်ဒိုနီးရှားကတော့ဒီအစည်းအဝေးဟာမြမအရေးအချက်တဲဖြည့်ရှင်ရေးအားလုံးပါဝင်နိုင်တဲ့ဆွေးနွေးပွဲတရက်ပေါ်ပေါက်လာနိုင်တဲ့အပြုသဘောဆောင်တဲ့အစည်းအဝေးတရက်ဖြစ်တယ်လို့ဆိုပါရယ်အင်ဒိုနီးရှားနိုင်ငံရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးတန်လွင်တိုင်းက NUG ရဲ့သဘောထားအမှတ်ချက်တောင်းခံရမှာဦးနေဖုံးလက်ကအခုလိုတုံ့ပြန်ပါရယ် NUG အနေနဲ့ဒီအကြံဖတ်ဆဲအုပ်စုရဲ့ဘလို့ကိုယ်စားလှယ်မျိုးနဲ့မှာပေါ့နော်ဒါတွေးဆောင်ခဲ့တာမျိုးမရှိဘူးတွေးဆောင်ဆွေးနွေးဖို့အတွက်ဒါညှိနှိုင်းနေရဆိုတာလည်းမရှိပါဘူးကြာအခုချိန်ကတွေးဆုံဆွေးနွေးရမယ့်အချိန်မဟုတ်ဘူးလို့ပဲဒီလိုပဲနားလည်ပါတယ်။အဲဂျကာတာမှာဆွေးနွေးပွဲလုပ်ခဲ့တယ်ဆိုတာကလည်းဒီအင်ဒိုနီးရှား Special Envoy ရုံးမှာတွေးဆုံပြီးတော့ပေါ့နော်ဒီသဘောထားအမြင်တွေဖလှယ်ခဲ့ကြတာမျိုးပဲရှိပါတယ်။ NUG နိုင်ငံရေးဝန်ကြီးဌာနရဲ့ဒီ ASEAN ကိုယ်စားလှယ်တူတက်ရောက်ခဲ့ပြီးတော့ဒီမဟာမိတ်တွေနဲ့ NUG ကြားမှာညှိနှိုင်းသဘောတူထားတဲ့ရည်တည်ချက်တွေကိုပဲဒါဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဗျ။အာဆီယံအလဲကျောက်ကထအင်ဒိုနီးရှားနိုင်ငံကတော့မြမအရေးဟာမကြခင်မှာသက်ဆိုင်သူတွေအားလုံးပါဝင်ပြီးစစ်မှန်တဲ့နီးလန့်တဲ့တွဲဆုံမှုတွေကျင်းပနိုင်တဲ့အပြုသဘောဆောင်တဲ့အရေးအယံတွေပြသခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြပါရှိပါတယ်။ဒါ့အပြင်အင်ဒိုနီးရှားအနေနဲ့အာဆီယံဥက္ကဋ္ဌရာထူးကနေအနားမယူခင်မြမနိုင်ငံအတွင်းကသွေးချောင်းစီးနေတဲ့ပြည်ပခန့်တွေကိုဖြည့်ရှင်းပေးနိုင်မှုကြိုးပမ်းနေပေမဲ့တက်ရောက်မှုအနည်းငယ်သာရှိကြောင်းဝန်ခံထားပြီးနိုင်ငံတော်ဝန်တိုက်ပွဲအချိန်မြင့်လာတာတွေ့ရတယ်လို့ဆိုပါတယ်။လက်ရှိမှာလည်းနိုင်ငံတော်ဝန်မှာတော်လိုင်းအင်အားစုတွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်စစ်ကောင်စီဘက်ကမြို့ရှိမြို့အထိလက်လွတ်ထားရတယ်လို့တက်စကန်ယာနယ်ချီဆုံးရှုံးထားရပြီးစစ်ရေးအထိနာနေတာဖြစ်ပါတယ်။စစ်ကောင်စီကိုစစ်ရေးအထိနာစေခဲ့တဲ့ညီနောင်မဟာမိတ်၃ဖွဲ့ကလည်းနိုဝင်ဘာလ29ရက်ကစပြီးစစ်ကောင်စီတပ်ကိုတနိုင်ငံလုံးအတိုင်းအတာအရစစ်ဆင်ရေးစတင်တော့မယ်လို့နိုဝင်ဘာလ24ရက်မှာအသိပေးထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။